1996 ခုနှစ်ကတည်းကစတင်တည်ထောင်ခဲ့တဲ့ NLA ကတော့2026 ခုနှစ်အရောက်မှာတော့နှစ်30ပလဲရတုတိုင်လာခဲ့ပြီဖြစ်ပါတယ်ရှင်။ SCCI တင်ကြားရေးနဲ့စတင်ခဲ့တဲ့ NLA ကတော့2010ခုနှစ်မှာမြန်မာနိုင်ငံတနိုင်ငံလုံးသာမကအာရှတိုက်တစ်တိုင်းလုံးမှာတိုးတက်မှုအရှိဆုံးကျောင်းတစ်ကျောင်းအဖြစ်နဲ့ SCCI UK ရဲ့အတိအမှတ်ပြုမှုကိုရရှိခဲ့ပါတယ်။ ECCA Professional ပညာရပ်တွေကိုတော့2009-2008လောက်မှာစတင်တင်ကြားပေးခဲ့ပြီးတော့2015ခုနှစ်မှာ ECCA UK ရဲ့ Gold Partnership အဖြစ်စတင်အသိအမှတ်ပြုမှုကိုရရှိခဲ့ပါတယ်။ ECCA Professional ဘာသာရပ်တွေမှာလည်းအောင်ချက်တွေကောင်းမွန်ပြီးတော့ World First, Myanmar First, Top Affiliate တွေနဲ့ ECCA member တွေစဉ်ဆက်မပြတ်မွေးထုတ်ပေးနိုင်ခဲ့လို့2025ခုနှစ်အရောက်မှာမြန်မာနိုင်ငံရဲ့ပထမဦးဆုံး ECCA UK Platinum Approved Learning Partner အဖြစ်အတိအမှတ်ပြုမှုကိုရရှိခဲ့ပါတယ်ရှင်။ကျမတို့ NLA အနေနဲ့ SCCI တင်ကြားလာခဲ့တဲ့နှစ်ကာလများနဲ့ ECCA ဘာသာရပ်တွေတင်ကြားခဲ့တဲ့ကာလတစ်လျှောက်လုံးလူမှုရေးအသင်းဖွဲ့များအတွက် CSR ပညာဒါနအစီအစဉ်များအပါအဝင်ထူးချွန်ကျောင်းသူကျောင်းသားများအားဆက်လက်ပညာသင်ကြားခွင့်အတွက်ကျပ်ငွေသိန်းပေါင်းများစွာတန်ဖိုးရှိသည့် Scholarship Program စီစဉ်များနဲ့ကျောင်းသားပေါင်းများစွာအားထောက်ပံ့ပေးရနိုင်ခဲ့ပါတယ်။ NLA ရဲ့ဖြတ်တန်းခဲ့တဲ့ပညာလမ်းခီးမှာ NLA နဲ့အတူရှောက်လန်းခဲ့ကြတဲ့ကျောင်းသားဟောင်းကျောင်းသားသစ်များအားလုံးစိတ်ချမ်းသာခြင်းကိုယ်ဤကျန်းမာခြင်းများနဲ့ပြည့်ဝပြီးအလောက်ကိုင်းခွင့်လန်းများတိုးတက်ဖြစ်ထွန်းကြပါစေလို့ NLA နှစ်30မြောက်ပလဲရတုမှာစုမုံကောင်းများတောင်းလိုက်ရပါတယ်ရှင်။